ငါပါရှင်ဒီဗီဒီယိုဖိုင်လေးကတော့ကျောင်းသူကျောင်းသားများကိုအခန်း30ခန်းကြီးတင်ပေးမယ့်ဗီဒီယိုဖိုင်လေးပဲဖြစ်ပါတယ်နော်အပိုင်းအနည်းအနေနဲ့နောက်ထပ်ခြံခဲ့တဲ့ငါးလုံးကိုတင်ပေးသွားမှာဖြစ်ပါတယ်ရှင်ပထမဦးဆုံးတလုံးအနည်းနဲ့ညဆိုတဲ့ခန်းကြီးလေးကိုတင်ပေးမှာဖြစ်ပါတယ်ညပေါ့နော်ညနဲ့ဆိုင်တာမို့လို့ခေါင်းစဉ်ကညဆိုပြီးခေါင်းစဉ်တက်ပေးလိုက်ပါတယ်သူ့ရဲ့စွဲနည်းလေးကတစ်ချက်တစ်ချက်နှစ်ချက်1 2 3 1နဲ့တောင်းလေးတင်းနဲ့တောင်းလေးငါတစ်ချက်နှစ်ချက်သုံးချက်လေးချက်ငါးချက်6ချက်တစ်ချက်နှစ်ချက်သုံးလေးငါ6ခွန်တစ်ချက်နှစ်ချက်သုံးလေးငါ6ခွန်8 9တစ်ချက်နှစ်ချက်သုံးချက်လေးချက်ငါ6ခွန်8 9 10တစ်ချက်နှစ်ချက်သုံးချက်လေးချက်ငါးချက်6ချက်ခွန်8 9 10 11ချက်တစ်ချက်နှစ်ချက်သုံးချက်လေးချက်ငါးချက်6ခွန်8 9 10 11 12ချက်ရှိပါတယ်12ချက်ရှိတယ်ပေါ့เนาะအဲ့တော့သူ့ကိုမြင်တာနဲ့ညဆိုတဲ့ခန်းကြီးလေးမှာမှတ်မိအောင်ဘလို့မှတ်မလဲဆိုရင်ဒါကနေဝင်သွားပြီလို့မှတ်ပါမယ်ဒါကရှေ့ဆုံးကနေခန်းကြီးလေးမို့လို့နေဝင်သွားပြီလို့မှတ်မယ်နေဝင်သွားပြီတော့တဲ့သူကနေဝင်သွားပြီတော့တဲ့သူကဒါကဘာလဲဆိုရင်နေဝင်သွားပြီတော့ဒါလေးကဘာလေးနဲ့တူလဲဆိုရင်ဒါကငှက်လေးနဲ့တူပါတယ်ဒါကငှက်နှုတ်လေးပေါ့နော်ဒါကငှက်ရကိုလုံးလေးဒါကငှက်ခြေထောက်လေးလို့မှတ်မယ်ဒါကငှက်လေးပေါ့နော်နေဝင်သွားပြီတော့ငှက်တွေထွက်လာတဲ့အချိန်ကညလို့မှတ်ပါမယ်နေဝင်ပြီးတော့ငှက်တွေထွက်လာတဲ့အချိန်ကညလို့မှတ်မယ်ဒါကနှုတ်ပြီးဒါကကိုလုံးဒါကခြေထောက်ပေါ့နော်အဲ့တော့နေဝင်ပြီးတော့ငှက်ထွက်လာတဲ့အချိန်ကညလို့မှတ်မယ်နော်ညာခန်းကြီးရဲ့ဒီအတန်ရွက်တွေကဘယ်လိုထွက်လဲဆိုရင်ညာခန်းကြီးကိုဘန်းလို့ထွက်ပါတယ်ဘန်းအဲ့တော့ဒီမှာဆိုရင်ညာဆိုတဲ့ခန်းကြီးလေးကိုဘန်းလို့ထွက်ပါတယ်အဲ့တော့ညာဘက်ရောက်ပြီဆိုရင်လေကိုကလှမ်းထားတဲ့ဥမာဘန်းတွေပါတယ်လှမ်းထားတဲ့ဥမာတခုနဲ့ဘန်းတွေနဲ့ထည့်ပြီးလှမ်းထားတဲ့ဟာတွေကိုယုတ်တယ်လေအဲ့တော့ညာခန်းကြီးကိုဘန်းလို့လည်းထွက်တယ်လို့မှတ်မယ်ညာဘက်ရောက်ပြီဆိုရင်ဘန်းတွေကိုယုတ်တယ်လို့မှတ်မယ်နော်ကျော်ရဘက်မှာဆိုရင်ငရုတ်သီးတွေပါတယ်အဲ့လိုမျိုးတွေလှမ်းထားတဲ့ဘန်းတွေကိုယုတ်တယ်လို့မှတ်မယ်ညာဘက်ရောက်ပြီဆိုရင်ဘန်းတွေကိုယုတ်တယ်လို့မှတ်မယ်ညာခန်းကြီးကိုဘန်းလို့ထွက်တယ်ပေါ့နော်အဲ့တော့ကြည့်ကြည့်အောင်ဒီမှာရှိတဲ့ဒါကအခုနဲ့ညာခန်းကြီးနဲ့ပေါ့နော်အခုညဒီညကိုကြတော့ခွန်ဘန်းလို့ထွက်ပါတယ်ခွန်ဘန်းဆိုရင်အခုညဒီညပေါ့နော်ဒါကနေ့တိုင်းတို့ညတိုင်းတို့တိုင်းဆိုတဲ့ခန်းကြီးနဲ့ဒါကညာခန်းကြီးရဲ့ပေါ့နော်မိုင်းဘန်းဆိုတာညတိုင်းဆိုပြီးဖြစ်သွားတယ်ဒါကညာခန်းကြီးဒါကကော့ဒါကထမင်းခန်းကြီးဆိုတော့ညဘက်စားတဲ့ထမင်းဆိုတော့ဒင်နာဖြစ်သွားတယ်ပေါ့နော်ဘန်ကော့ဟန်ဆိုတော့ညစာဖြစ်သွားပါတယ်ဘန်ကော့ဟန်ဆိုရင်ညစာဖြစ်သွားတယ်ပေါ့နော်နောက်ခန်းကြီးလေးတစ်လုံးသင်ပေးပါမယ်နောက်ခန်းကြီးလေးတစ်လုံးကကြတော့ဘာလဲဆိုလို့ရှိရင်တိုင်းတာဒီဆိုတဲ့ခန်းကြီးလေးပါတိုင်းတာဒီပေါ့နော်တိုင်းတာဒီဆိုတဲ့ခန်းကြီးလေးသူ့ရဲ့စွဲနည်းလေးကဘယ်လိုမျိုးလဲဆိုလို့ရှိရင်တစ်ချက်နှစ်ချက်တစ်ချက်နှစ်ချက်သုံးချက်တစ်ချက်နှစ်ချက်သုံးချက်လေးချက်တစ်ချက်နှစ်ချက်3 4 5 1 2 3 4 5 6တစ်ချက်နှစ်ချက်သုံးချက်လေးချက်5ချက်6ချက်ခွန်8 1 2 3 4 5 6ခွန်8 9ဆိုပြီးဆွဲပါတယ်9ချက်ရှိတယ်ပေါ့เนาะပြန်ပြီးဆွဲပြပါမယ်တစ်ချက်နှစ်ချက်သုံးချက်လေးချက်ငါးချက်6ချက်ခွန်8 9ဆိုပြီးဆွဲပါတယ်သူ့ကိုမြင်တာနဲ့မှတ်မိအောင်ဘလို့မှတ်မိအောင်မှတ်မလဲဆိုရင်တိုင်းတာဒီခန်းကြီးလေးမယ်ဘလို့မှတ်မိအောင်မှတ်မလဲဆိုရင်ဒါကစကားပြောသည့် EE mask ရဲ့ခန်းကြီးပေါ့နော်ဒါကစကားပြောသည့်ခန်းကြီးအဲ့တော့စကားပြောကြည့်ယုံနဲ့လို့မှတ်ထားမယ်ဒါကစကားပြောကြည့်ယုံနဲ့ပေါ့နော်စကားပြောကြည့်ယုံနဲ့ဒါက EE mask စကားပြောတယ်ဆိုတဲ့ခန်းကြီးပေါ့နော်သူစကားပြောတာကိုကြည့်ယုံနဲ့သူစကားပြောတာကိုကြည့်အောင်နဲ့ဒါက10ခန်းကြီးလေးမို့လို့10မိနစ်လောက်ပေါ့နော်10မိနစ်လောက်ကြောင်သူစကားပြောတာကိုကြည့်အောင်နဲ့သူ့ရဲ့ပေါ့နော်စိတ်နေစိတ်ထားကိုတိုင်းတာလို့ရတယ်လို့မှတ်ထားလိုက်နော်ဒါကစကားပြောသည့်ခန်းကြီးစကားပြောတာပေါ့နော်စကားပြောကြည့်အောင်နဲ့ဒါက10ခန်းကြီးပေါ့နော်10ခန်းကြီးမို့လို့10မိနစ်လို့မှတ်ထားနော်10မိနစ်လောက်စကားပြောကြည့်တာနဲ့တင်သူ့ရဲ့စိတ်နေစိတ်ထားသူ့ရဲ့ပေါ့နော်အကျဉ်သူ့ရဲ့စိတ်နေစိတ်ထားကိုတိုင်းတာလို့ရနိုင်တယ်လို့မှတ်မယ်နော်သူဘလို့လူမျိုးလဲဆိုတာတိုင်းတာလို့ရတယ်လို့မှတ်မယ်ပြန်ပြီးပြောပြမယ်နော်ဘလို့မှတ်မိအောင်မှတ်မလဲဆိုရင်ဒါလေးက10မိနစ်လောက်စကားပြောတာဒါက10မိနစ်လို့မှတ်မယ်30နဲ့30ခန်းကြီးလေးမို့လို့10မိနစ်လို့မှတ်မယ်အဲ့တော့စကားပြောကြည့်တာနဲ့ဒါက10မိနစ်လို့မှတ်မယ်နော်10မိနစ်လောက်စကားပြောကြည့်တာနဲ့အဲ့ဒီလူကဘလို့လူမျိုးလဲဆိုတာကိုတိုင်းတာလို့ရတယ်လို့မှတ်မယ်နော်
တိုင်းတာဒီဆိုတဲ့ခန်းကြီးတိုင်းတာဒီဆိုတာဥမာသူကဥမာဒါဘယ်လိုရေးဆိုဘယ်လောက်လီတာလဲလို့ပါတော့အဲ့လိုမျိုးတိုင်းတာတာเนาะဒါကတော့မှတ်မိအောင်မှတ်ပေးတာပါအဲ့တော့သူ့ရဲ့အတန်အတွက်တွေကဘာတွေရှိလဲဆိုရင်ဟာခါရုလို့လည်းထွက်ပါတယ်ဟာခါရုပေါ့เนาะဟာခါရုဆိုတာဟာခါရီမတ်ကနေလာတာเนาะဟာခါရီမတ်လို့ခေါ်တဲ့တိုင်းတာဒီဆိုတဲ့အဓိပ္ပာယ်ရတယ်ဒီခါလေးကြားလို့ရှိရင်ခဲလို့လည်းထွက်တယ်ပေါ့เนาะခဲခဲလို့လည်းထွက်တယ်အဲ့တော့ကြည့်ကြည့်အောင်တွဲလုံးလေးတွေကြည့်ကြည့်အောင်ဒီမှာရှိတဲ့အချိန်နဲ့တိုင်းတာတာနဲ့ပေါင်းတော့အချိန်တွေကိုတိုင်းတာတဲ့ဟာကဘာလဲဆိုရင်တိုခဲပေါ့နော်နာယီဖြစ်သွားပါတယ်အချိန်တွေကိုတိုင်းတာထားတဲ့ဟာတိုခဲနာယီဖြစ်သွားတယ်နောက်တစ်ခုကြတော့ဘာလဲဆိုရင်အချိန်တွေကိုတိုင်းတာပေးတာကနာယီပေါ့နော်နာယီဖြစ်သွားတယ်နောက်တစ်ခုကတိုင်းတာတာနဲ့ဒါကပုံနဲ့ပေါင်းတော့ကိုယ့်ရဲ့အတိုင်းအတာတွေကိုပုံလေးချပြီးဆွဲထားတယ်ပေါ့နော်အဲ့ဒါတွေကိုကြတော့ဘာလို့ခေါ်လဲဆိုရင်အတိုင်းအတာတွေကိုပုံချဆွဲထားတာကိုကြတော့ plan လို့ခေါ်ပါတယ် plan အစီအစဉ်တွေပေါ့နော်ဒါကခဲလို့ထွက်တယ်ဒါကခတ်ခုလို့ထွက်တယ်ခဲခတ်ခုဆိုတာက plan ကိုပြောတာပါသူ့ဒီတိုင်းတာဒီခန်းကြီးနောက်မှာ rule လေးသာထွက်မယ်ဆိုရင် ha kha rule ဆိုတာကတိုင်းတာဒီဆိုတဲ့အဓိပ္ပာယ်ပါဒါကဒီခန်းကြီးကမတရားသေးဘူး go လို့ထွက်တယ်ဒီခန်းကြီးကကြတော့တိုင်းတာတာပေါ့နော်အဲ့တော့စုစုပေါင်းဖြစ်သွားပါတယ်နီးနှစ်ခုပေါင်းလိုက်တာ go k ဆိုတာစုစုပေါင်းဆိုပြီးဖြစ်သွားပါတယ်ဒါကကိုက်ညီတာပေါ့နော်ဒါကတိုင်းတာတာအလုံးနဲ့ကိုက်ညီသွားတဲ့ဟာကဒါဘာလဲဆိုရင် total ပေါ့နော်စုစုပေါင်းဖြစ်သွားတယ်နော်ဒါကဘာလဲဆိုရင်ဒါက go လို့ထွက်တယ်ဒါက k လို့ထွက်တယ် go k ဆိုတာက total စုစုပေါင်းကိုပြောတာပါနော်နောက်တစ်ခုကကြတော့ total ဖြစ်သွားတယ်ပေါ့နော်နံပါတ်3ခန်းကြီးလေးအနေနဲ့နေ့ရက်ဆိုတဲ့ခန်းကြီးလေးကိုသင်ပေးပါမယ်နော်နေ့ရက်နံပါတ်3အနေနဲ့နေ့ရက်ဆိုတဲ့ခန်းကြီးလေးကိုသင်ပေးပါမယ်နေ့ရက်ဆိုတဲ့ခန်းကြီးလေးရဲ့စွဲပုံစွဲနည်းလေးတွေကဘယ်လိုမျိုးလဲဆိုရင်ကြည့်အောင်တစ်ချက်တစ်ချက်နှစ်ချက်1 2 3 1 2 3 4 1 2 3 4 5 1 2 3 4 5 6 9 1 2 3 4 5 6 9 10 9 10တစ်ချက်နှစ်ချက်သုံးချက်လေးချက်5 6 9 10 9 10 11ချက်တစ်ချက်နှစ်ချက်သုံးချက်လေးချက်5ချက်6ချက်9ချက်10 9 10 11 12ချက်တစ်ချက်နှစ်ချက်သုံးချက်လေးချက်5 6 9 10 9 10 11 12 13ချက်14ချက်တစ်ချက်နှစ်ချက်သုံးချက်လေးချက်5 6 9 10 9 10 11 12 13 14 15ချက်တစ်ချက်နှစ်ချက်သုံးချက်လေးချက်5ချက်6ချက်9 10 9 10 11 12 13 14 15 16 19 18ချက်ရှိပါတယ်เนาะပြန်ပြီးဆွဲပြပါမယ်တစ်ချက်နှစ်ချက်သုံးချက်4ချက်5 6 9 10 9 10 11 12 13 14 15 16 19 18ချက်ရှိတယ်ပေါ့နော်18ချက်ရှိတယ်ဒါကနေ့ရက်ဆိုတဲ့ခန်းကြီးလေးပေါ့နော်ပြန်ပြီးတော့ဆွဲပြမယ်နော်တစ်ချက်နှစ်ချက်သုံးချက်4ချက်5 6 9 109 10 11 12 13 14 15 16 19 18ချက်ရှိရပါတော့18ချက်ရှိပါတယ်သူကဟိုနီးချီရောပြီးတော့ခါရောပြီးတော့အဲ့ဒီမှာပါတယ်နေ့ရက်ခန်းကြီးပေါ့နော်ရောဆိုတဲ့ခန်းကြီးလေးပေါ့နော်ရောဆိုတဲ့ခန်းကြီးလေးမှမှတ်မိအောင်ဘလို့မှတ်မလဲဆိုရင်သူ့ကိုပြန်ပြီးတော့မှတ်ပြအောင်မယ်နော်သူကနေ့ရက်တွေလေနီးချီရောပြီးတော့ခါရောပြီးတော့စနေတနင်္ဂနွေတနင်္လာတွေမှာနေ့ရက်တွေမှာသုံးတာမို့လို့နေ့ရက်တွေမှာသုံးတဲ့ခန်းကြီးလေးမို့လို့နေခန်းကြီးလေးပါတယ်ပေါ့နော်ပြီးတော့သူကနေခန်းကြီးနိချီရောပြီးတော့ခါရောပြီးမှရှိတယ်ရောဆိုတဲ့အတန်ဒရက်လေးနဲ့ခန်းကြီးလေးမို့လို့သူကရောဆိုတဲ့အတန်ဒရက်လေးအတိုင်းပဲရောလေးတွေပါပါတယ်ရောလေးတွေပါတယ်ပေါ့နော်ဒါမှမဟုတ်လို့ရှိရင်နေရခန်းကြီးကရောတက်တာမို့လို့နေရခန်းကြီးကစွဲပုံစွဲနီးတောင်ရောတက်တာမို့လို့ရောလေးတွေပါတယ်လို့မှတ်မယ်ရောနှစ်ခုပါတယ်ပေါ့နော်ပြီးတော့ဒါကပါလဲဆိုရင်ဒါကငှက်ခန်းကြီးပါငှက်ဒါကငှက်ခန်းကြီးပေါ့နော်အဲ့တော့နေရတိုင်းမှာငှက်ကလေးတကောင်အော်ကအမြဲတမ်းလာတယ်လို့မှတ်ပဲဘလို့မှတ်မလဲဆိုရင်ဒီမှာဆိုလို့ရှိရင်ကဥမာဆိုရင်ဟိုမြန်မာဘာသာမှာတော့ကလေဒီစနေမှာမလာအဂျိုးကလေးပြန်လို့သွားဆိုပြီးတော့ငှက်ကလေးတစ်ကောင်နဲ့မှတ်ပေးခဲ့တယ်လေအဲ့လိုပဲနေရခန်းကြီးမှာငှက်တစ်ကောင်ပါတယ်လို့မှတ်မယ်နော်ဒါကငှက်ခန်းကြီးပါအဲ့ဒီငှက်ခန်းကြီးကိုဘလို့မှတ်ရမလဲဆိုရင်ဒါကငှက်ခန်းကြီးကဘာနဲ့တူလဲဆိုလို့ရှိရင်ရှေလျားသောခန်းကြီးနဲ့တူပါတယ်
ရှင်လျားသောခန်းကြီးနဲ့တူတယ်ပေါ့နော်ငှက်ခန်းကြီးက N5 level မှာပါတယ်ရှင်လျားသောခန်းကြီးနဲ့တူပါတယ် N5 level မှာပါတယ်ရှင်လျားသောခန်းကြီးလေးနဲ့တူတယ်ပေါ့နော်ရှင်လျားသောခန်းကြီးရဲ့အပေါ်ပိုင်းလေးနဲ့တူပါတယ်အဲ့ဒါကြောင့်မလို့ရှင်လျားတဲ့ခရီးကိုပေါ့နော်ဒါကတချောင်းဖြတ်ထားတာပေါ့နော်ဒီဟာနဲ့ဆိုင်ရင်ဒါလေးကတချောင်းဖြတ်တာအပေါ်ပါတယ်ပေါ့နော်အဲ့တော့ရှင်လျားတဲ့ခရီးကိုတကောင်နဲ့ပြန်တန်းနိုင်တာကငှက်ပဲရှိရလို့မှတ်မယ်နော်သူတကောင်နဲ့ပြန်တန်းနိုင်တယ်တကောင်ပဲရှိတယ်ဒါမှမဟုတ်ရှေလျားတဲ့ခရီးကိုပြန်တန်းနိုင်တာဆိုလို့တတ္တဝါထဲမှာတကောင်းမဲ့ရှိတယ်အဲ့ဒါပါလဲဆိုရင်ငှက်လို့မှတ်မယ်နော်ရှေလျားတဲ့ခန်းကြီးလေးနဲ့တူတာမို့လို့ရှေလျားတဲ့ခရီးကိုလို့မှတ်ထားမယ်ဒါကတချောင်းဖြတ်ထားတာမို့လို့တကောင်နဲ့ပဲပြန်တန်းနိုင်တဲ့ဟာရှိတယ်ပေါ့နော်အဲ့ဒါပါလဲဆိုရင်ငှက်လို့မှတ်မယ်ဒါကငှက်ခန်းကြီးပေါ့နော်အဲ့တော့နေရခန်းကြီးကိုဆွဲတဲ့အခါမှာနေရခန်းကြီးဖြစ်တဲ့အတွက်ကြောင့်နေခန်းကြီးလေးပါပါတယ်နေရခန်းကြီးဖြစ်တဲ့အတွက်ကြောင့်နေခန်းကြီးပါတယ်သူကနေရမှာမှာနိချီရောပြီးတော့ခါရောပြီးတော့ဒိုရောပြီးတော့မှရှိရရောဆိုတဲ့ခန်းကြီးလေးကိုရေးတာမို့လို့ရော်လေးတွေပါတယ်လို့မှတ်လဲရတယ်။ဒါမှမဟုတ်ရင်နေရခန်းကြီးကိုစွဲတာရှုပ်ဝါးကြီးလို့ရောကုန်တယ်ဆိုပြီးတော့ရောတောင်ရောတယ်ဆိုပြီးတော့ရော်လေးတွေပါတယ်လို့မှတ်မယ်။နေရခန်းကြီးဖြစ်တဲ့အတွက်ကြောင့်နေပါတယ်။နေရခန်းကြီးကရှုပ်တဲ့အတွက်ကြောင့်ရောကုန်တယ်ဆိုပြီးရော်လေးတွေလည်းပါတယ်ပေါ့။ရော်လေးနှလုံးလည်းပါတယ်။ပြီးတော့နေရတိုင်းမှာငှက်ကလေးတစ်ကောင်လာတယ်လို့မှတ်ထားလဲရတယ်နော်။နေတိုင်းနေတိုင်းနေရတိုင်းမှာစနေတနေ့ကိုနေတနေ့အကုန်နေရတိုင်းမှာငှက်ကလေးတစ်ကောင်ကကိုယ့်အိမ်ကိုအမြဲတမ်းလာတယ်လို့မှတ်ထားလိုက်ရတယ်နော်ငှက်ကလေးတစ်ကောင်ငှက်ခန်းကြီးကကြတော့ရှေလျားတဲ့ခရီးကိုတစ်ကောင်နဲ့ပြန်တန်းနိုင်တာကငှက်ပဲရှိရလို့မှတ်မယ်နော်အဲ့တော့နေရခန်းကြီးကိုဆွဲတဲ့အခါမှာနေရခန်းကြီးဖြစ်တဲ့အကြောင်းနေပါတယ်နေရခန်းကြီးကဆွဲတာများတဲ့အတွက်ကြောင်းရောနိုင်တယ်ဆိုပြီးရောလေးလည်းပါတယ်ပေါ့နော်ဒါမှမဟုတ်ရင်အဲ့ဒီဒိုရောပြီးတော့ဘာလို့ရဲ့ရောလေးကိုဆွဲတာမလို့ရောလေးပါတယ်လို့မှတ်မယ်နော်ပြီးတော့ရောပါတယ်ပြီးတော့အဲ့ဒီမှာနေရခန်းကြီးမှာနေရတိုင်းလာတာကိုယ့်အိမ်ကိုနေရတိုင်းငှက်ကလေးတစ်ကောင်လာတယ်လို့မှတ်လဲရတယ်နော်အဲ့တော့ငှက်ခန်းကြီးပါတယ်ပေါ့နော်ငှက်ခန်းကြီးကိုဘယ်လိုမှတ်ခဲ့လဲဆိုရင်ရှေလျားတဲ့ခရီးကိုတစ်ကောင်ထဲနဲ့ပြန်တန်းနိုင်တာငှက်ပဲရှိရလို့မှတ်ပါမယ်အဲ့တော့ဒီခန်းကြီးလေးရဲ့အတန်ထွက်ကဘာလို့ထွက်လဲဆိုလို့ရှိရင်သူကရောလို့ပါတဲ့အတိုင်းပဲသူ့ရဲ့အတန်ထွက်ကရောလို့ထွက်ပါတယ်ခန်းကြီးမှာရော့ဆိုပြီးတော့အတန်ရော့ဆိုပြီးတော့ရော့လေးတွေပါတာရော်လေးတွေပါတယ်ပေါ့နော်အဲ့တော့သူ့ရဲ့အတန်ဘက်ကလည်းရော်လို့မှတ်ပါမယ်နော်ခန်းကြီးမာတဲ့ကရော်လေးတွေပါတယ်သူ့ရဲ့အတန်ဘက်ကလည်းရော်လို့ထွက်တယ်လို့မှတ်ပါမယ်သူ့ရဲ့ဒီမှာဆိုလို့ရှိရင်သူ့ရဲ့တွဲလုံးလေးတွေကိုကြည့်ကြည့်အောင်ဒါကနေခန်းကြီးပါဒါကနေရဲ့ခန်းကြီးပေါ့နော်ရော်လို့ထွက်တယ်ဒါကနေခန်းကြီးပေါ့နော်အဲ့တော့ဒီမှာဆိုရင်နေထွက်လာတဲ့နေကိုကြတော့စနေတနင်္ဂနွေနေ့လို့မှတ်ပေးခဲ့ပါတယ်နော်နေထွက်လာတဲ့နေကိုတနင်္ဂနွေနေ့လို့မှတ်ပေးခဲ့တယ်ဒါကနိချီလို့ထွက်တယ်ဒါကယောဒါကပိနိချီယောပိဆိုတာကတနင်္ဂနွေနေ့ကိုပြောတာပါနော်တနင်္ဂနွေနေ့ကိုပြောတာနောက်တစ်ခုကြတော့ဒီမှာဆိုရင်ဒါကရေခန်းကြီးဒါကခုနကတော့ကနေရဲ့ယောဆိုတဲ့ခန်းကြီးဒါကနေရဲ့နေခန်းကြီးပေါ့နော်ဆွိယောပိဆိုတာကအာကဗုဒ္ဓဦးနေ့ကိုပြောတာပါနောက်တစ်ခုကြတော့ဒါကနာနီဘာလဲဆိုတဲ့ခန်းကြီးပေါ့နော်ဒါက N5 မှာပါတယ်ဘာလဲဆိုတဲ့ခန်းကြီးဒါကယောဆိုတဲ့ခန်းကြီးဒါကနေရခန်းကြီးနန်းယောပြီဆိုတာကနန်းယောပြီဆိုရင်ဘနေရနေဘဲရနေလဲပေါ့နော်စနေတနင်္ဂနွေစနေလားတနင်္ဂနွေလားတနင်္လာလားအဲ့လိုဟာမျိုးပေါ့နော်သူကနန်းယောပြီဆိုပြီးတော့အတိတ်ပဲပေါ့နော်ဘာဘနေဘဲရနေလဲပေါ့နော်စနေလားတနင်္ဂနွေလားဘဲရနေလဲလို့မေးချင်နန်းယောပြီနဲ့မေးပါတယ်နောက်ခန်းကြီးတစ်လုံးတင်ပေးပါမယ်နောက်ခန်းကြီးတစ်လုံးကကြတော့လေးလုံးမြောက်ခန်းကြီးလေးပေါ့နော်သူကကြတော့ဒီအမှတ်လေးပေါ့နော်အမှတ်ဥမာပေါ့ဒါကစမှတ်ဆိုပြီးတော့အဓိပ္ပာယ်မှတ်ထားလိုက်ရတယ်နော်စမှတ်ဆိုပြီးအဓိပ္ပာယ်မှတ်ထားလိုက်ရတယ်စမှတ်ဆိုတဲ့ခန်းကြီးလေးလို့မှတ်ထားလိုက်မယ်နော်စမှတ်ဆိုတဲ့ခန်းကြီးလေးရဲ့စွဲနည်းလေးကတစ်ချက်နည်းနည်းဆောင်းဆောင်းလေးနော်တစ်ချက်နှစ်ချက်တစ်ချက်နှစ်ချက်သုံးချက်တစ်ချက်နှစ်ချက်သုံးချက်လေးချက်တစ်ချက်နှစ်ချက်သုံးချက်လေးချက်၅ချက်ပြန်ပြီးဆွဲပြမယ်เนาะစမှတ်ဆိုတဲ့ခန်းကြီးလေးကတစ်ချက်နှစ်ချက်သုံးချက်လေးချက်၅ချက်ဆိုပြီးဆွဲပါတယ်အဲ့ဒီစမှတ်ဆိုတဲ့ခန်းကြီးလေးကိုသူ့ရဲ့အတန်ထွက်တွေကဘာလို့ထွက်လဲဆိုလို့ရှိရင် e လို့ထွက်ပါတယ်ဒါကခတခဏရဲ့ e ဖြောင်းမြန်လေးနဲ့တူတာမို့လို့ခတခဏရဲ့ e ကဒီလိုမျိုးလေးလေအဲ့တော့ခတခဏရဲ့ e ဖြောင်းမြန်လေးနဲ့တူတာအမြင် e လို့မှတ်ပါမယ်ဒါမှမဟုတ်လို့ရှိရင်လည်းဒီခန်းကြီးလေးကိုသေချာကြည့်ကြည့်ပါဒီခန်းကြီးလေးကဒါလေးက e လေးနဲ့တူပါတယ်ဒါလေးကိုဝိုက်လိုက်လို့ရှင် e လေးနဲ့တူတယ် e ပုံစံလေးနဲ့တူတာကိုတွေ့တိုင်းဒီမှာဆိုလို့ရှင်ဒီခန်းကြီးလေးကစမှတ်ဆိုတဲ့ခန်းကြီးပေါ့နော်စမှတ်ရေပြင်းကြီးအမှတ်လိုဟာမျိုးပေါ့နော်သူ့ရဲ့အပေါ်ကိုသွားတာရှိမယ်သူ့ရဲ့အောက်ကိုသွားတာရှိမယ်ဒါကသူကအလဲကောင်မှရှိတဲ့အမှတ်ပေါ့နော်ရေပြင်းကြီးအမှတ်လို့ပြောလို့ရပါတယ်အမှတ်လေးပေါ့နော်စမှတ်ကလေးလို့မှတ်ထားလိုက်ပေါ့နော်သူ့ရဲ့စွဲနည်းလေးက
ဒီလိုမျိုးဆွဲတယ်တစ်ချက်နှစ်ချက်သုံးချက်လေးချက်၅ချက်ပေါ့နော်စမှတ်ဆိုတဲ့ဟာလေသူ့ရဲ့အတန်အတွက်ကအီလို့ထွက်တယ်သူ့ရဲ့အတန်အတွက်ကအီလို့ထွက်တယ်စမှတ်လို့ပြောတဲ့အတိုင်းဒီမှာရှိဒါမှမဟုတ်လို့ရှင်အီအီဆိုတဲ့ကောင်မလေးစပြီးမှတ်ခဲ့တဲ့အမှတ်လို့မှတ်လိုက်ရရယ်နော်ဒါဒီခန်းကြီးလေးကအတန်အတွက်ကအီလို့ထွက်ပါတယ်အီပေါ့နော်သူ့ရဲ့တွဲလုံးတွေကြည့်ကြည့်အောင်ဘာတွေနဲ့တွဲလဲဆိုလို့ရှိရင်သူကစမှတ်ဆိုတဲ့ခန်းကြီးလေးနဲ့အပေါ်နဲ့ပေါင်းတော့စမှတ်ရဲ့အပေါ်ကိုရောက်တော့အထက်ဆိုပြီးဖြစ်သွားပါတယ်ဥမာဆိုလို့ရှိရင်100နှစ်အထက်တို့လူအယောက်100နှစ်အထက်တို့အမှတ်100နှစ်အထက်တို့အထက်ဆိုပြီးဖြစ်သွားပါတယ်သူ့ရဲ့ရေပြင်းကြီးအမှတ်ဆိုတဲ့ဟာလေးနဲ့ဒီအပေါ်ခန်းကြီးနဲ့ပေါင်းရင်ဒါလေးကဤပြောင်းမြင်နေတူတာမလို့ဤလို့ထွက်တယ်ဒါကအပေါ်ခန်းကြီးကဂျောလို့ထွက်တယ်ဤဂျောဆိုတာအထက်ကိုပြောတာပါအထက်ဆိုတာကအမှား100နှစ်အထက်တို့အမှတ်100နှစ်အထက်တို့အဲ့လိုဟာမျိုးပြောတာဒါကအမှတ်ဆိုတဲ့ခန်းကြီးရေပင်းကြီးအမှတ်ဒါကဘာလဲဆိုရင်အောက်ဆိုတဲ့ခန်းကြီးအဲ့ဒီရေပင်းကြီးအမှတ်ရဲ့အောက်ကိုရောက်သွားတယ်ဆိုတော့အောက်ဆိုတဲ့ခန်းကြီးဖြစ်သွားတယ်ဥမာအမှတ်100အောက်နည်းတဲ့သူတွေတို့အဲ့လိုအောက်ဆိုတဲ့ခန်းကြီးဖြစ်သွားတယ်ဒါကဣလို့ထွက်တယ်ဒါကကလို့ထွက်တယ်ဣကဆိုတော့အောက်ဆိုတဲ့အဓိပ္ပာယ်ပါဒါလေးကကြတော့ဒါကရေပင်းကြီးအမှတ်ပေါ့နော်ဒါကကြတော့ဘာလဲဆိုလို့ရှင်လွဲရွေပေါ့နော်ဒါကဘာလဲဆိုလို့ရှင်ဒါကအပြင်ခန်းကြီးပါအဲ့ဒီအမှတ်ကအပြင်ပေါ့နော်သူရဲ့စမှတ်ကအပြင်ကိုရောက်သွားတယ်ဆိုတော့အဲ့ဒီမှလွဲရွေဆိုပြီးဖြစ်သွားပါတယ်။မှလွဲရွေပေါ့နော်။သူတတ်မှတ်ထားတဲ့အမှတ်ကလေးရဲ့အပြင်ဘက်ကိုထွက်သွားတယ်ဆိုတော့အဲ့ဒီအပြင်ကမှလွဲရွေပေါ့နော်။အဲ့ဒီအမှတ်ကလေးကမှလွဲရွေဆိုပြီးဖြစ်သွားတယ်။ဒါကဣလို့ထွက်တယ်။ဒါက gain လို့ထွက်တယ်။ gain လို့ထွက်တယ်။ဣ gain ဆိုတာကမှလွဲရွေဆိုပြီးဖြစ်သွားတယ်။သူတတ်မှတ်ထားတဲ့အမှတ်ပဲလေ။သူတတ်မှတ်ထားတဲ့အမှတ်ကနေလွဲသွားတာပေါ့နော်။အပြင်ဘက်ကိုရောက်တယ်ဆိုတော့သူတတ်မှတ်ထားတဲ့ပွိုင်းရနေလွဲသွားတာဆိုတော့မှလွဲရွေးဆိုပြီးဖြစ်သွားပါတယ်ဒါကဤဂိုင်းလို့ထွက်တယ်ပေါ့နော်ဒါကသူတတ်မှတ်ထားတဲ့အမှတ်ဒါကဗာလဲဆိုရင်အရင်ပေါ့နော်အဲ့ဒါနဲ့ပေါင်းလိုက်တာဤဇန်းဆိုတာကြတော့အရင်ကဆိုပြီးဖြစ်သွားပါတယ်အရင်ကတော့ပေါ့နော်သူ့ရဲ့သူတတ်မှတ်ထားတဲ့ပွိုင်းလေးရဲ့အရှိဆိုတော့အဲ့ဒီတတ်မှတ်ထားတဲ့ပွိုင်းရဲ့အရှိကပေါ့နော်အရင်ကတော့ဘာလို့ဖြစ်သွားပါတယ်အဓိပ္ပာယ်ကအရင်ကဆိုပြီးဖြစ်သွားတယ်ဤဇန်းဆိုတာအရင်ကဆိုပြီးဖြစ်သွားတယ်ပေါ့နော်နောက်ခန်းကြီးလေးတစ်လုံးတင်ပေးပါမယ်။နောက်ခန်းကြီးတစ်လုံးကကြတော့အကျဉ်အရေအတွက်ပေါ့နော်။အကျဉ်ဆိုတဲ့အထိပ္ပယ်အကျဉ်ဆိုတဲ့ခန်းကြီးလေးပါ။အကျဉ်ဆိုတဲ့ခန်းကြီးလေးအဲ့ဒါကြောင့်မလို့ခေါင်းစဉ်ကအကျဉ်ဆိုပြီးခေါင်းစဉ်တက်ပေးလိုက်ပါတယ်။သူ့ရဲ့စွမ်းနည်းလေးကတစ်ချက်တစ်ချက်နှစ်ချက်တစ်ချက်နှစ်ချက်သုံးချက်1 2 3 4 1 2 3 4 5 1 2 3 4 5 61 2 3 4 5 6 9 1 2 3 4 5 6 9 8 ဆိုပြီးဆွဲပါတယ်ပြန်ပြီးဆွဲပြပါမယ်အကျဉ်ဆိုတဲ့ခန်းကြီးလေးပါ1ချက်2ချက်3ချက်4 5 6 9 8 9ပေါ့နော်အကျဉ်းဆိုတဲ့ခန်းကြီးလေးပါဥမာတစ်ကျဉ်းနှစ်ကျဉ်းတို့ရေတွက်တာမျိုးပြီးတော့ဒီဂရီဆိုတဲ့ခန်းကြီးလေးလည်းရပါတယ်အကျဉ်းတို့ပြီးလို့ရှိရင်ဒီဂရီပေါ့နော်ဒီဂရီဆိုတဲ့အထိပ္ပယ်ရတဲ့ခန်းကြီးလေးပေါ့နော်အဲ့တော့သူ့ကိုမြင်တာနဲ့မှတ်မိအောင်ဘယ်လိုမှတ်မလဲဆိုရင်အမိုးလေးအောက်ကိုတဲ့ဒါကမာလေးနဲ့တူတာမို့လို့မြမစကလုံးမနဲ့တူတာမို့လို့အမကအမနုနုကပေါ့နော်ဒါကခတခဏရဲ့နုနဲ့တူတာမို့လို့အမနုနုကနောက်တစ်ကျဉ်းပြန်သွားတယ်လို့မှတ်ပါမယ်အမိုးအောက်ကိုပစ္စည်းကြံကလေးပေါ့နော်အမိုးအောက်ကိုအမနုနုကနောက်တစ်ကြိမ်ပစ္စည်းပြန်သွားယူတယ်လို့မှတ်ပါမယ်ပစ္စည်းကြံကလေးအမအပြင်ထွက်ခါနီးမှာပစ္စည်းကြံကလေးအမိုးအိမ်အမိုးလေးအောက်ကိုအမနုနုကအမမမနာမည်ကနုနုဆိုတဲ့အမကပေါ့နော်နောက်တစ်ကြိမ်အမိုးအောက်ကိုပြန်သွားယူတယ်လို့မှတ်ပါမယ်နော်ဒီခန်းကြီးလေးကိုမြင်အကျဉ်းအရေအတွက်တို့ဒီဂရီဆိုပြီးခန်းကြီးလေးလို့မှတ်ထားပါမယ်သူ့ရဲ့အတန်အတွက်ကဒိုလို့ထွက်ပါတယ်သူ့ရဲ့အတန်အတွက်ကဒိုလို့ထွက်ပါတယ်နော်အဲ့တော့ကြည့်ကြည့်အောင်ဒီမှာဆိုလို့ရှိရင်ဒါကတစ်ခန်းကြီးနဲ့အကျဉ်ရွတ်တဲ့ပေါင်းတော့တစ်ကျဉ်ဆိုပြီးဖြစ်သွားပါတယ်အချီဒိုဆိုတာတစ်ကျဉ်ကိုပြောတာပါဒါကအခုနဲ့ဒါကတစ်ကျဉ်နဲ့ပေါင်းတော့အခုတစ်ကျဉ်ပေါ့နော်အခုတစ်ကျဉ်ကိုကြတော့ခွန်းဒိုလို့ထွက်ပါတယ်အခုတစ်ကျဉ်ဒီတစ်ကျဉ်ကိုကြတော့ခွန်းဒိုလို့ထွက်ပါတယ်ခွန်းဒိုဆိုတာဒီတစ်ကျဉ်တို့အခုတစ်ကျဉ်ကိုပြောတာဒါက25နဲ့ဒါကအကျဉ်းရွတ်နဲ့ပေါင်းတော့အကျဉ်းရွတ်ပေါ့နော်ဒီမှာဆိုလို့ရှိရင်ဒီဂရီလို့သုံးလိုက်ရတယ်အဲ့ဒါကိုကြတော့25ဒီဂရီပေါ့နော်25ဒီဂရီကိုကြတော့နီကျူကော့ဒိုလို့ထွက်တယ်နီကျူကော့ဒိုဆိုတာ25ဒီဂရီကိုပြောတာဒါကနှွေးထွေးတယ်လို့ပါလို့နှွေးသောဆိုတဲ့ခန်းကြီးနဲ့ဒါကအွန်းလို့ထွက်တယ်ဒါကအကျဉ်းပေါ့နော်ဒီဂရီနဲ့ပေါင်းလဲပေါင်းတော့ဒိုလို့ထွက်တယ်အွန်းဒိုဆိုတော့နှွေးထွေးတဲ့ဒီဂရီဆိုတော့ temperature အပူချိန်ဖြစ်သွားပါတယ်အွန်းဒိုဆိုတာအပူချိန်ကိုပြောတာပါ
အဲ့တော့ဒီအခန်းမှာတင်ခဲ့ရတဲ့ခန်းကြီးလေးပေါ့နော်ဒီဗီဒီယိုဖိုင်လေးငါဒီဗီဒီယိုဖိုင်လေးမှာတင်တဲ့ခန်းကြီးငါလုံးကိုပြန်ပြီးနှွှဲပေးပါမယ်ပထမတစ်ခုကညဆိုတဲ့ခန်းကြီးညဘက်မှာဆိုရင်နေထွက်ညဆိုတာကနေဝင်သွားပြီပေါ့နော်နေဝင်ပြီးတော့ဘာဖြစ်သွားလဲဆိုလို့ရှိရင်နေဝင်ပြီးတော့ဒီမှာရှိတဲ့ငှက်ထွက်လာတဲ့အချိန်ကညလို့မှတ်မယ်နော်ပြန်ပြီးတော့နှွှဲပေးပါမယ်နေဝင်ပြီးတော့ငှက်ထွက်လာတဲ့အချိန်ကညလို့မှတ်မယ်နံပါတ်1အလုံးလေးကကြတော့ဗာလဲဆိုလို့ရှိရင်တိုင်းတာရဲဆိုတဲ့ခန်းကြီးတိုင်းတာရဲဆိုတာကစကားပြောကြည့်ရဲပေါ့နော်10မိနစ်လောက်စကားပြောကြည့်တာနဲ့အဲ့ဒီလူရဲ့ပေါ့နော်ပုံစံအဲ့ဒီလူရဲ့အစဉ်အတန်းကိုတိုင်းတာလို့ရတယ်လို့မှတ်ပါမယ်ပြီးလို့ရှိရင်နောက်တစ်ခုကကြတော့သူကနေရခန်းကြီးနေရဆိုတဲ့အတိုင်းနေခန်းကြီးပါတယ်သူကရောတဲ့အတွက်ကြောင့်မလို့ရောလေးတွေတောင်ပါတယ်ပြီးတော့အဲ့ဒီပေါ့နော်နေရတိုင်းမှာငှက်ကလေးတစ်ကောင်လာတယ်လို့မှတ်မယ်ဒါကရောနီချီယောဘီတို့ဒိုယောဘီတို့မှရှိရဲ့ယောဆိုတဲ့ခန်းကြီးလေးပေါ့နော်နံပါတ်၄ခန်းကြီးကကြတော့စမှတ်တို့ပါတို့ရေပြင်းကြီးအမှတ်ဆိုတဲ့ခန်းကြီးသူကဤလို့ထွက်တဲ့အတွက်ကြောင့်ဤပြောင်းမြန်လေးနဲ့တူတယ်လို့မှတ်မယ်ဒါကဤပြောင်းမြန်လေးနဲ့တူတယ်ပေါ့နော်နံပါတ်၅ခန်းကြီးကကြတော့အကျင်အရေးအတွက်တို့ဒီဂရီဆိုတဲ့ခန်းကြီးအမိုးအောက်ကိုအမနူနူကနောက်တစ်ချိန်ပြန်သွားပြီးတော့ပစ္စည်းတွေယူတယ်လို့မှတ်ပါမယ်အဲ့တော့ရှေ့ကဗီဒီယိုဖိုင်လေးမှာတင်ခဲ့တဲ့ငါးလုံးကိုပါပြန်ပြီးနှွှဲပေးပါမယ်အဲ့ဒါလေးကဘာလေးလဲဆိုရင်မနက်ဆိုတဲ့ခန်းကြီးမနက်ဆိုတာည10နာရီထိုးပြီးနေဝင်သွားပြီပေါ့နော်ပြီးတော့နေဝင်သွားပြီတော့ဖြစ်တယ်နေထွက်လာပြီအဲ့တော့မနက်10နာရီမထိုးခင်လထွက်လာတဲ့အချိန်ကမနက်လို့မှတ်မယ်နောက်တစ်ခုကကြတော့ဘာလဲဆိုရင်နောက်တစ်ခုကဒီဂျပန်အုတ်ထုတ်လို့နေရွက်ပါတဲ့အုတ်ထုတ်ကိုစောင်းပြီးတော့နေ့လယ်ပိုင်းမှာထွက်တဲ့အချိန်တစ်ချိန်ပဲရှိတယ်အဲ့ဒါကနေ့လယ်လို့မှတ်ပါမယ်နောက်တစ်ခုကအမိုးအောက်ကိုလူတွေအများကြီးပြန်ရောက်လာတဲ့အချိန်ကညလို့မှတ်ပါမယ်ပြီးတော့လူတွေအများကြီးအပြင်ဝင်ထွက်ပြီးတော့ဗောနော်လမ်းတွေဘာတွေလျှောက်တဲ့အချိန်ကညနေခင်းလို့မှတ်ပါမယ်နောက်ခန်းကြီးတစ်လုံးကကြတော့ဒီအမိုးလေးအောက်မှာတောင်းကနန်းလောက်ရအောင်ဗောနော်နီလန်းပေါင်းစုံသုံးပြီးတော့ငွေရှားနေတဲ့ပုပ်ကိုတွေလို့မှတ်မယ်ဒါကပုပ်ကိုတို့နီလန်းတို့ဆိုင်တဲ့ခန်းကြီးဗောနော်အဲ့တော့ဒီဗီဒီယိုဖိုင်လေးကတော့ကျောင်းသူကျောင်းသားများကိုအခန်း10ရဲ့ခန်းကြီးတင်ပေးခဲ့တဲ့ဗီဒီယိုဖိုင်လေးပဲဖြစ်ပါတယ်။ကျောင်းသားကျောင်းသူများအားလုံးစာလေးလာတာအဆင်ပြေကြပါစေနော်။